ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကချင်ပြည်နယ်ပလမ်းမြို့ကိုဆွဲဆားနေပြီးအားလားတို့အပြေးများကို68ချင်းများတည်ရင်တခုတာကြံတော့သည်တဲ့စသည်ပြောပြပါပြီ။ကဲမော်ရှန်လေးမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဒီချက်တွေမှာကျွန်တော်နဲ့ကျွန်တော်ရဲ့မိဘပြည်သူတွေရဲဘော်ရဲဘက်ညီကိုတွေအချင်းချင်းဆွေးနွေးတိုင်ပင်နေကြပုံစံအတိုင်းပဲသွားမှာဖြစ်တယ်ဒီကနေ့မှာဆွေးနွေးသွားမဲ့ခေါင်းစဉ်တစ်ခုကနပခဖို့လုံးလုံးမအကြမခံနိုင်ဘူးဟေ့ဆိုတဲ့လက်ပတ်ကြောင့်သိုးဝင်းရဲ့အမိတ်တန်နောက်မှာဘာတွေဖြစ်သွားနိုင်လဲလက်ရှိအမ်းမြို့တဲမှာရှိတဲ့ငစနူခွေအတွေဘာတွေဖြစ်နေပြီလဲထောင်နဲ့တောင်းနဲ့ချီတဲ့ကျွန်တော်တို့ဘယ်လိုပြောမလားကျွန်တော်တို့ဒေလာအလူပွဲလို့လည်းခေါ်မလားဒါအလံဖြူထောင်နဲ့ပွဲတွေပဲကျွန်တော်တို့မြင်ရမလားဆိုတဲ့အကြောင်းတွေကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်တင်ပြပေးမှာဗျနောက်ထပ်ကျွန်တော်နိုင်ငံအတွင်းထဲမှာရှိတဲ့ဆိုးအောက်မြို့နှစ်မြို့ရှိနေပါတယ်ဗျဟုတ်ကဲ့ပါဒီကရက်ပိုင်းအတွင်းမှာတရုတ်ပြည်ကိုသွားတဲ့ဂျပုတရုတ်ကပြန်လာခြင်းလက်ဆောင်အနေနဲ့ကျွန်တော်တို့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုထပ်မံပြီးတော့ပေးပို့ထားတဲ့မြို့နှစ်မြို့အကြောင်းသိပြီးပြီလားဗျဒီကြောင်းတွေကိုတိဆက်ပေးမယ်နောက်ဆုံးမှာတော့လူတက်ကောင်ပြန်လာတာကိုကြုံဆုံနေတဲ့အဖွဲကဘလို့အဖွဲလေပြီးတော့အဲ့ဒီလူတွေကဘလို့လူတန်းစားအမျိုးအစားတွေဖြစ်လဲဆိုတာကိုကျွန်တော်နဲ့ကျွန်တော်ရဲ့မိဘတွေအဖြစ်အတူတူရှားမှာဖြစ်တယ်ဗျဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုစုံတိလိုက်ပါကြည့်ရှုဖို့အတွက်တလေးတစားဖိတ်ခေါ်လိုက်ပါတယ်ဟုတ်ပြီကျွန်တော်ရဲ့မိဘနဲ့ကျွန်တော်ရဲ့ညီကိုပေါင်းတို့ကျွန်တော်တိုက်ခတ်သိမ်းပိုက်လိုက်တဲ့နောက်ထပ်မြို့နှစ်မြို့ကြီးများတောင်ရှိနေပါတယ်ဆိုတော့ထုံးစံအတိုင်းပေါ့ဗျာကျွန်တော်တို့အရှိမနော်ဆိုးအောက်မြို့တွေကိုကျွန်တော်တို့ထပ်ပြီးတော့ရေးသွင်းမှတ်ရမှာဖြစ်တယ်ဗျမကြခင်မှာလဲမြေပေါ်ညွှန်းကြီးနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေထိန်းချုပ်ထားသောထိန်းချုပ်ပြီးသောဆိုတဲ့မတ်ကြီးထွက်လာပါအောင်ပဲဗျဟုတ်ပြီချင်းပြည်နယ်ဖလမ်းမြို့တိုင်းတိုက်ပွဲချင်းဘရာသာအဖွဲ့ကျွန်တော်သူရဲ့အတန်ကိုကျွန်တော်နားထဲမှာကျွန်တော်ပြန်ပြီးတော့ကြားရောင်းနေတယ်ကျွန်တော်ရဲ့အရှိမပဲကျွန်တော်တို့ပေါ့နော်ကြာကျွန်တော်ကဒါဗမာလူမျိုးစုပေါ့ဗျာဆိုတော့မြေပြတ်သားလေးပေါ့ဆိုတော့ချင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့စည်းနဲ့ကျွန်တော်တက်တွေ့ရဲ့အချိန်မှာသူကျွန်တော်အရှိမပဲငုတ်တုတ်ထိုင်ပြီးတော့ပြောသွားတဲ့စကားပြီးတော့ပြောသွားတဲ့ရည်ရွယ်ချက်သူတို့အကောင့်ထဲပေါ်နိုင်တာကျွန်တော်တော့ကတော့ထူးဆန်းဘာဖြစ်လို့လဲချင်းကလူငယ်တွေရဲ့ပြင်းပြတဲ့စိတ်ဓာတ်တွေပြီးတော့လက်ရှိသူတို့ဒေသခံတွေဒါစုပေါင်းညီညွတ်တဲ့ဒီဂျမဖက်စစ်ခွေးကိုတိုက်ထုတ်နေတဲ့နောက်ဆုံးသောတိုက်ပွဲမှာပါဝင်မှုအသီးသီးဆိုတော့ကမ္ဘာလုံးမှာရှိတဲ့ချင်းလူမျိုးတွေအားလုံးကလည်းပဲချင်းလက်နက်ကင်တပ်ဖွဲ့ဝင်တွေကိုဝင်းစောက်ရှောက်နေတဲ့အခြေအနေဆိုတော့ဒီအခြေအနေကအရန်ကိုထူချမှုပြီးတော့ပြောင်းလဲမှုအကြီးကြီးကိုကျွန်တော်တို့ညင်တွေ့နေရတာဖြစ်တယ်။ဒါကြောင့်ကျွန်တော်အနေနဲ့ဟလာဖလမ်းမြို့ကိုတိုက်ပွဲမြို့သိမ်းတိုက်ပွဲဆင်နွဲနေတယ်ဆင်နွဲနိုင်တယ်ပြီးတော့ဖလမ်းမြို့ကိုလည်းလုံးဆုံးထိန်းချုပ်နိုင်တယ်ဆိုတဲ့သတင်းတွေကိုကြားရတဲ့အချိန်မှာကျွန်တော်ရဲ့ချင်းပရာသားကဒေါ်လန်သောတပ်ဖွဲ့ဝင်ခေါင်းဆောင်တဦးရဲ့ဒါသူ့ရဲ့ဒါပေါ့ကျွန်တော်နဲ့ဆွေးနွေးခဲ့တဲ့စကားသံတွေကိုပြန်ပြီးတော့သတိရမိတာပါအကျွမ်းရဲ့ဗီဒီယိုကိုလည်းသူပေါ့နော်ကြည့်မိတယ်ဆိုရင်ကျွန်တော်တို့နှစ်ယောက်အဲ့ဒီမှာဆွေးနွေးပြစ်ခဲ့တယ်အကြောင်းမှာသူကတော့ချင်းပြင်းတဲ့အကြောင်းကိုဆွေးနွေးတယ်ကျွန်တော်ကတော့ရန်ကုန်အကြောင်းကိုဆွေးနွေးတာပုံမှန်လေးလေးပဲဟုတ်ပြီကျွန်တော်ရင်မိပါတယ်ဆိုတော့လက်နက်ခဲယမ်းတွေနဲ့ပါပတ်သက်ပြီးတော့ကျွန်တော်တို့ညီကိုတွေဟာအမြဲတမ်းအတူတူပေါ့ပေါ့လှုပ်ဆောင်နေတယ်ကိုလည်းကျွန်တော်ဆက်ဆက်ပြီးတော့ပြောချင်တယ်ဟုတ်ပြီတော်ရဲတပ်ဖွဲ့ဝင်အများစုကကျွန်တော်တို့ဖလန်မြို့တိမ့်တိုက်ပွဲကိုအောင်မြင်စွာဆင်နွှဲနိုင်ခဲ့ပြီးတော့အလုံးစုံထိန်းချုပ်ထားတဲ့အခြေအနေတစ်ခုပါစူအောင်မြို့လို့ဩရအောင်မလားဗျဟု
ောက်ပြီကျွန်တော်တက်ဖိတ်စကန်အချုပ်နဲ့ချင်းလင်းချင်းလင်းချင်းမြန်တရင်268တခုတည်းကကျန်တော့ပါတယ်လက်ရှိချိန်မှာအကြမ်းဖက်ဖက်စစ်ခွေးတက်ကနေပြီးတော့လေချောင်းကနေပြီးတော့ပြင်းပြင်းထန်ထန်ထုံးတဲ့တိုင်းပေါ့ဗျာဘုံကျဲပြီးတော့ခုခံလို့ရမလားဆိုပြီးတော့ကျွန်တော်တို့ချိတ်ချောက်ချောက်လန့်နေတဲ့ပုံစံအဆင်မရှိပါနဲ့မကြခင်မှာကျွန်တော်ကတော့ကျွန်တော်နဲ့ကျွန်တော်ရဲ့မိဘတွေထုံးတဲ့အတိုင်းပဲဆိုအောင်လို့ကျွန်တော်ကတော့អော်ပေးมาဖြစ်တယ်ဒါပေမဲ့ကျွန်တော်ရဲ့တငယ်ချင်းကိုလည်းလှမ်းပြီးတော့တေချာတဲ့သတင်းရင်းမြစ်တွေကိုမိပါအောင်မယ်ဟုတ်ကဲ့ပါလက်ရှိအချိန်မှာတော့ကျွန်တော်တို့မြို့တစ်မြို့လုံးနဲ့ကျွန်တော်အဲ့ဒီ area မှာရှိတဲ့ကျမဖက်စစ်ခွေးတက်အကုန်လုံးကိုမှုတ်ချိတ်ပြီးတော့ကောင်းမွန်စွာထိန်းချုပ်နိုင်တော့ထိုင်နိုင်တဲ့အခြေအနေဖြစ်ပါတယ်ဟုတ်ပြီနောက်ထပ်မြို့တစ်မြို့အချင်းပြင်းနဲ့ပံဝါဒေတာမှာရှိရတဲ့နေဆက်မှာနောက်ဆုံးတစ်ခုဒီတော့ကျန်တဲ့ဘူကတော့ဆော့သွားပါတယ်။ဒါကြောင့်ကျွန်တော်ပြောတယ်တကောကြီးစီရအပြန်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ညီကိုတွေအတွက်လက်ဆောင်တွေအများကြီးထည့်သွင်းထားပါတယ်။ဆိုတော့တရုတ်သွားလာကသူ့လို့ကျွန်တော်တို့လို့မဟုတ်ဘူးကျွန်တော်တို့လို့ကကျွန်တော်တိုက်မယ်ကျွန်တော်တိတ်မယ်ကျွန်တော်တို့ဟုတ်ချိန်မယ်ဒါကကျွန်တော်တို့လို့ရှင်းပါကျွန်တော်မြည်ပါဟုတ်ကဲ့ပါကျွန်တော်တို့လို့ကျွန်တော်တို့လုံနေတာကကျွန်တော်တို့ပြည်သူနဲ့အတူတူသွားနေတဲ့လမ်းဟာအခုဆိုရင်တော့လမ်းဆန်မျိုးဆိုးအောင်သွားပါပြီဟုတ်ပြီကျွန်တော်တို့ချင်းပြည်နယ်ပန်းဝါမှာနောက်ဆုံးတော့တရုတ်နယ်စပ်စီးမှာကျန်တဲ့လမ်းဆယ်မျိုးဆော့သွားတာပါဒါဆိုရင်တော့ကျွန်တော်တို့အတူတူဆော့ကိုအော်ကြပါဗျာကျွန်တော်ရဲ့ပုံစံတိုင်းပါဗျာ I ready 3 2 1go လမ်းဆယ်မျိုးဆိုအောင်ဒါဟာကျွန်တော်ပြည်သူအားလုံးရဲ့အော်ပွဲဖြစ်ပါတယ်ဗျဟုတ်ကဲ့ပါဒီကနေ့မနက်အစောပိုင်းမှပဲကျွန်တော်တို့ KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအလုံးစုံတိုက်ခိုက်သိမ်းပိုက်ထားနိုင်တဲ့အခြေအနေပါဗျဟုတ်ကဲ့ပါကချင်ထူးဒေသတက်မှာကံပိုက်တီမျိုးတစ်ခုတည်းသာကြံမာတော့တယ်စိတ်မကောင်းစရုံတည်ရင်စိတ်မကောင်းကျွန်တော်ပြောပါတယ်ခမားရန်ကုန်ကိုပြေးတော့ရန်ကုန်မှာကျွန်တော်တို့စုပြုံပြီးတော့ကျွန်တော်တို့ခံရအောင်ပဲကျွန်တော်ကမြင်အောင်သေးတယ်ဗျဟုတ်ပြီကျွန်တော်အဲ့လိုမျိုး3ပေးလိုက်တယ်ကျွန်တော်အဲ့လိုမျိုးပြောထွက်လိုက်တဲ့အချိန်မှာရန်ကုန်သားတွေမလန့်သွားပါနဲ့ကျွန်တော်တို့ကတက်ခရေးချိန်မုံရေးအပြင်ကျွန်တော်တို့ပြည်သူကိုကယ်ဆယ်ရေးပါပူပရဲပြီးတော့စစ်စင်ရေးတွေမှာပေါ်ဆောင်လာမယ်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်ရဲဘက်တွေပါဟုတ်ပြီကျွန်တော်တရုတ်ပြည်ကိုဖက်စစ်တက်ဂျမုခေါင်းဆောင်သွားနေတဲ့အချိန်မှာတရုတ်ကိုသွားတဲ့သတင်းတွေကျွန်တော်တို့အသီးသီးအော်ပြန့်နှံ့နေတာကိုတွေ့ရမှာဖြစ်တယ်တရုတ်ကိုသွားတဲ့အကျိုးဆက်ဟာတရုတ်ကဘာတွေဖြစ်မှလဲပြီးတော့ကျွန်တော်အမေရိကန်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အကျိုးဆက်အာကျွန်တော်နိုင်ငံအတွင်းမှာရှိတဲ့အခြေအနေတွေနဲ့ဘာတွေရိုက်ခတ်မှုတွေဘာတွေပြောင်းလဲမှုရှိသွားမှလဲဆိုတော့ကျွန်တော်တော်လန်သောတပ်ဖွဲ့ဝင်နဲ့ကျွန်တော်တို့လူငယ်တွေကတော့အသူတို့တွေသွားခြင်းတဲ့နေရာကိုသွားသူတို့တွေတိုင်ပင်ခြင်းတဲ့သူနဲ့တိုင်ပင်သူတို့ဘသူကိုပဲခြေလုံးဖတ်ဖတ်ရုရှားပဲခေါ်လာတရုတ်ပဲခေါ်လာသူတို့နှစ်ကောင်လုံးရဲ့ဘိုးရည်ကြီးပါမလာတဲ့ကျွန်တော်တို့ကတော့ကျုံးမှာပဲပုံဝင်လင်းနေမယ်ကျွန်တော်တို့ကကျုံးမယ်တိုက်မယ်မိဖို့မယ်ကျွန်တော်တို့ပြည်သူတွေပိုင်ဆိုင်တဲ့ကျွန်တော်တို့ရဲ့နေမြေတွေကိုကျွန်တော်တို့ပြည်သူတွေလက်ထဲကိုပြတ်အပ်မှာပါဒါကတရုတ်ကိုသွားတဲ့ဆုလက်အနေနဲ့ကျွန်တော်ရဲ့မိဘတွေကိုဒီကနေ့ဆိုအောင်မြို့နှစ်ခုအကြောင်းကိုကျွန်တော်တင်ပြခဲ့ခြင်းဖြစ်တယ်ဗျဟုတ်ပြီနောက်တက်ရေးကြီးတဲ့ခေါင်းစဉ်ကြီးတစ်ခုအဲ့ဒါကနပခမကြရှုံးရနပခကိုဘလို့မလမလွန်နိုင်ဘူးအဲ့လိုဖက်စစ်ခွေးတွေအကုန်လုံးဝိုင်းပြီးတော့ဟောင်ကြမင်းတို့လိုချင်တဲ့ရိတ်ခါတွေကိုပို့ပေးမယ်မင်းတို့လိုချင်တဲ့ပစ်ကူတွေကိုပေးမယ်မင်းတို့အချိန်ကြီးခေါ်လိုက်ငါတို့အရောက်လာမယ်ဒီဘဲကြီးတွေကလည်းအသေးကျုံးပေးမယ်ဆိုတော့ဒါတွေဟာလက်ရှိအကြမ်းဖက်ဖက်စစ်ခွေးတက်ရဲ့ channel တွေမှာပြူပြဲအောင်ကြားနေရတာကျွန်တော်တို့ဒေါ်လာရင်းစတင်ခဲ့သည့်အချိန်မှာယနေ့အချိန်ထိသူတို့ကလည်းလေမလျှော့သေးဘူးဗျကျွန်တော်တို့ကတော့လေနဲ့မသွားဘူးကျွန်တော်တို့ကတော့တက်တည်နေတယ်ပဲသွားတာပါဟုတ်ပြီကျွန်တော်တို့ပုံမှန်နဲ့ကြည့်လိုက်မယ်ဆိုရင်တော့ဒါပေါ့နော်ကျွန်တော်အရှိမပြောလဲကချင်ပြည်နယ်မှာရှိတဲ့ကချင်အထူးဒေသတဲ့ဇုံတရင်ရဲ့စမိနေဒီကနေ့မှာကျွန်တော်တို့ကြားလိုက်ရတယ်လေဖက်ချောက်စိုးဝင်းရဲ့စမိနေဘာကွာသွားလဲဗျာကျွန်တော်မြင်ပါတယ်သုံးသက်ပေးပါ trap view ကိုကြည့်နေရင်လည်းအာဒီဘောနော်ဒီလက်ရှိအမြင်ကိုကျွန်တော်နဲ့အတူတူဆွေးနွေးကြရအောင်ဒါကြောင့်ကချင်ထူးရတဲ့တက်မှာ level ဆုံးတရင်ထုံလေးလောက်မယ်နော်ကျွန်တော်မြင်ပါတယ်ထုံလေးကောင်းမယ်ငါတို့မြေကိုကျူးကျော်သူတွေတခြားမှကျွန်တော်တို့ကျူးကျော်ခွင့်မပြုနဲ့ဝင်လာခဲ့ရင်တောင်မှဘသူကိုမှ
မထွက်စေနဲ့မလွတ်စေနဲ့ငါတို့အစွမ်းကိုခုခံကြဟေ့ဆိုပြီးတော့ကြွေးကြော်ခဲ့သူအခုပန်ဝါမှာရှိပါလားသူကိုနှိုက်ကြတော့တရုတ်ပြည်ကိုပြေးသွားပြီမိသားစုလိုက်နော်ကျွန်တော်လည်းမိပါပြီဆိုတော့ဟာတရုတ်ကိုပြေးရတဲ့အကြောင်းရင်းတွေကျွန်တော်ရဲ့မိပါတယ်နေကင်းကကျွန်တော်ရဲ့ live မှာလည်းပြောပြီးသားတရုတ်နိုင်ငံတွင်းထဲမှာကျွန်တော်တို့ဘီလီယံမီလီယံခြိတဲ့ဒေါ်လာတွေကိုရှာဖွေစုဆောင်ပြီးတော့အဲ့ဒီမှာပဲသူတို့တွေကပြောကြတာကဗျာသူတို့ကိုနှိုက်ကိုကလည်းပြပအာကိုပစိန်ယိုအခုကတော့ပြပမဟုတ်တော့တရုတ်အာကိုပစိန်ယိုဖက်စစ်တပ်ဂျပုလည်းမြင်ပါပါဟုတ်ပြီဒါကိုကျွန်တော်တို့ပြေးပြီးတော့မြင်မိတာလက်ရှိအချိန်မှာလည်းပဲမလာဂျပုတရုတ်ကပြန်လာတဲ့အချိန်မှာကျွန်တော်တို့ဇောမျိုးနှစ်မျိုးဖြစ်သွားတယ်ပြီးသားရင်ကျွန်တော်လက်ဖက်ကြောင့်စိုးဝင်းကစပြီးတော့သူ့ရဲ့စိတ်မိတ်ပုံစံမိတ်နဲ့ထွက်လာတဲ့အချိန်နဲ့ကျွန်တော်တို့နဘခအတွင်းထဲမှာရှိတယ်အချမ်းမဲ့ဖက်စစ်ခွေးစုပ်ခွေးပဲ့တွေရဲ့အချိန်ဒီဒီနေ့ဆက်ပြီးတော့ကြားမှာဖြစ်တယ်ဟုတ်ပြီကျွန်တော်တို့ရာထောင်ချီတဲ့အချမ်းမဲ့ဖက်စစ်ခွေးတွေနဘခထဲမှာပိတ်ပြီးနေပါတယ်မင်းတို့လုံးဝကိုမစုံနဲ့မင်းတို့တွေခုခံကြမင်းတို့လူချင်းတဲ့ရိတ်ခလက်နဲ့ခဲရန်တွေမင်းတို့လူချင်းတဲ့ပြစ်ကူတွေစစ်ကူတွေငါတို့ပေးမယ်ဆိုတော့အမိန်ပေးနေတဲ့သူကဗမာလဲနဘခထဲမှာလားကျွန်တော်ရင်ပြီးပါတယ်နဘခတိုင်းမုံတောင်မှထွက်ပြေးတာသူတိုင်းမှုရဲ့အပါအဝင်မင်းရင်ပြေးငါရင်ပြေးမင်းနဲ့ငါနဲ့အတူတူပြေးခွေးပြေးဝက်ပြေးပြေးနေတဲ့ချင်းကြားတက်ဖွဲ့ဟုတ်ပြီဒီလိုပြေးကောင်းနေတဲ့အချိန်မှာပဲလက်ဖက်ကြောင့်ဆိုရင်မပြေးနဲ့မင်းတို့တွေတိုက်ကြမင်းတို့လူရတွေပြေးမယ်ဆိုတော့မပြေးနဲ့ဆိုတဲ့ကောင်တွေကဘသူတွေလို့ထင်ပါလဲကျွန်တော်မြင်ပါတယ်ဟုတ်ပြီထိုးကြိတ်ခံတော့ရမယ်ကျွန်တော်တို့ယာနဲ့ထောင်နဲ့ချီတဲ့စခွေးတွေလက်ရှိဘဝအခြေအနေကိုပြောပြပါတော့မယ်တိုက်တော့လဲအသေးခံပြီးတော့တိုက်နေရတာဟုတ်တယ်နော်ကျွန်တော်ရင်ပြီးပါတယ်ပြီးတော့ရင်စစ်ကူရိတ်ခါလက်နဲ့ခဲရန်ဆိုတော့လဲအပဲ့အရွက်တွေနော်ကျွန်တော်တိုက်ပွဲမြည်ပြီးကျွန်တော်တို့စစ်မြေပြင်မှာကျွန်တော်တို့သူ့ရဲ့ MA series တွေကျွန်တော်တို့အများကြီးသိသိရမိတယ်ပြီးတော့ရဲဘော်တွေကတော့ဒီလက်နဲ့တွေကိုမြင်တော့ပျော်လာပေါ့ဟုတ်ပြီကွာရောတက်လက်မင်းတက်လက်မင်းတက်လက်မင်းတက်လက်တစ်ချက်တစ်ချက်လောက်စမ်းကြည့်လိုက်တည်းပေါင်ပေါင်ဟာကြီထွက်တယ်ဟာကောင်းတယ်ဗောတိုက်ပွဲလဲကြလဲကြကောကြီတော့တပေါက်ကောင်ပြစ်လို့မရတယ်တကက်အပဲ့အများကြီးရှိတယ်အများကြီးရှိတယ်ဒါအကြမ်းမဖက်စစ်ခွေးခေါင်းကောင်တွေကအောက်ကကောင်တွေကိုဂျင်းထည့်ထားတာလက်ရှိအချိန်မှာလဲစစ်သုံးလက်နက်ပစ္စည်းတွေကိုအနောက်ကနေပြီးတော့တရဆက်ဗျာပေါက်ပေါက်ပေါပေါပေါတလိုမျိုးထုတ်ပြီးတော့ဟိုပေးနေရတဲ့အခြေအနေမှာ quality ဆိုတော့ဘာမှမရှိတော့နောက်ကသူတို့ရဲ့တနက်တွေက level ဘလို့မှကိုအဆင့်မမိတာကျွန်တော်ရမိပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ video ကိုရဲဘော်ရဲဘက်ဟောင်းနေကြည့်နေမယ်ဆိုပြီးတော့ပို့ပြီးတော့သူတို့ပို့တိပါလိုက်မယ် MC လက်နက်တိုင်းကိုမြုံကြည့်လိုက်ပါနဲ့ကြည်တပေါက်ကုံအောင်ပြစ်လို့ရရင်ကံကောင်းဟုတ်ပြီဒီလိုမျိုးပဲရွက်တွေကိုပဲပေးပို့ပြီးတော့အသေးခံခိုင်းနေတဲ့ဘွားရိတ်ခါဘယ်မှလဲရိတ်ခါတွေ့တဲ့ပုံမှာကြာကျင်တာကြာငတ်နေတဲ့ကောင်တွေကထွက်ကောက်ပြန်တော့လဲအရကတက်တော့အေရအာဘူးရှာဘူးကိုတကောင်ချင်းစီတပွဲချင်းစီတိုင်းကိုပြစ်မလွဲပြစ်ခတ်နေတဲ့အချိန်နဲ့နောက်ဆုံးအစာအိမ်မှာသွေးကြောပေါက်ပြီးတော့တေသွားတဲ့ဘုံမှုရဲ့သတင်းကလည်းမကြာသေးခင်ကမှနာရေးလုတ်ခဲ့ရတာနော်ဟုတ်ပြီတကယ်လဲတေသွားပြီးပြီးတော့ပျောက်ဆုံးသွားပြီးဆိုတော့သူရဲ့မိသားစုသူရဲ့လင်တော်မောင်သူတို့ရဲ့သားတည်သွားပြီတည်သွားပြီဆိုတော့ရောတည်လို့တည်မှန်ရောသူတို့တွေထုတ်ပြန်ကြညာလို့လားမဖြစ်မနေတပြရရမယ်ဆိုရင်တော့ပျောက်ဆုံးစင်းရင်ပဲထည့်သွင်းတာဟုတ်ပြီပျောက်ဆုံးစင်းရောက်သွားပြီတည်သွားပြီပေါ့ဗျာသူတို့မိသားစုတွေဘာတွေဆက်ဖြစ်ပြီလဲတခင်ကူစုပ်ပြတ်တက်သွားတာဝန်ထမ်းဆောင်နေတဲ့သူတည်သွားတယ်ပေါ့ဗျာသူကတော့စစ်ခွေးဘွားကတော့ကျွတ်သွားပြီအနောက်မှာကြံခဲ့တဲ့မိသားစုအဲ့ဒီနိုင်ငံကနေပြီးတော့6လအကြာမှာပဲအိမ်နိုင်ငံကနေပြီးတော့ခေါင်းနဲ့ဆင်းရဟုတ်တယ်နော်ကျွန်တော်ပြီးပါတယ်ကျွန်တော်ပြောနေတာကလက်တွေ့ချင်းပြီးကိုပြောတာမင်းတို့လုံးဝမဆုံးနဲ့မင်းတို့တေခံတိုက်မင်းတို့နေရာကိုဘယ်သူမှပေးမဝင်နဲ့ဆိုတဲ့ဖက်စစ်ခွေးတက်ခေါင်းဆောင်တို့ရဲ့ပြောတဲ့အနောက်မှာဘာတွေဖြစ်နေပြီလဲဆိုတဲ့အကြောင်းကိုကျွန်တော်တင်ပြနေတာဖြစ်ပြီးအဲ့လိုမျိုးအချိန်မဲ့ဖက်စစ်ခွေးမိသားစုတွေကမာပြက်တလို့ခံစားနေရတဲ့အခြေအနေဖြစ်တယ်ဟုတ်ပြီနာရီလောက်ကြမယ်ဗျာဟာတည်သွားပြီဆိုတော့လဲမ
ဘမနီဘမဟန်လီနဲ့ယူရမပြက်လီနာရီလောက်ကြာမှာနာရီလောက်မယ်ဆိုတော့အဲ့ဒီနာရီမှာသူတို့ရဲ့ယာတို့တွေကိုထဲသွင်းရဲလို့လားအချိန်နေပြီလက်ရှိအချိန်နေကိုပြောနေတာကျွန်တော်မြင်ပါတယ်ဒါကြောင့်ကျွန်တော်ပြောမင်းတို့တော်လန်ရေးပဲရောက်နေပြီလေကျွန်တော်တို့တော်လန်ရေးကအဲ့မဲ့ဖတ်စစ်ခွေးတက်ရဲ့ငယ်ရိတ်ကိုရောက်နေဆိုတော့ဟုတ်ပြီနာရီဖိတ်စာတက်မယ်အလုပ်ပါအောင်ဘုံမူကြီးဘူကြီးတိုင်းမူကြီးဘေတာဝင်ခံညာတာဝင်ခံမှာဆိုပြီးတော့လောက်ခဲ့တဲ့နာရီဖိတ်စာတွေများတွေ့မိပါသလားနာရီတောင်မှခိုးကြောင်ခိုးဝက်ပဲလောက်နေတဲ့ဘဝတွေဘလောက်တောင်နှုံချဆုတ်ပြတ်ပြီးတော့တနာစရာကောင်းလဲဆိုရင်ဒါကြောင့်မှတရားကိုပြောနေတာလက်ရှိသူတို့ရဲ့သားသမီးတွေဒါကြောင့်တက်နေကြတော့မှသူတို့သားသမီးတွေဘယ်ကြောင့်မှဟာငါဖေကတော့ဘယ်နေရာရဲ့အရာရှိငါအကိုကတော့ဘသူကတော့ဘလို့မျိုးပါဆိုပြီးတော့ကြောင်းငန်းတဲတော်မှာဝါမကြွားရဲတော်တဲ့အခြေအနေတွေဖြစ်ပေါ်နေတာဖြစ်တယ်ဟုတ်ပြီ။နိုင်ဖိတ်စာကတော့ဗလာနတ်တီပေါ့ဗျာဟုတ်ကဲ့ပါတကယ်လို့ကျွန်တော်စကမ်းမှမကြဘူးဟုတ်ပြီဗျာနောက်ဆုံးအချိန်ဒီမှာတီးမယ်ထွက်ပြေးပါတယ်နောက်ဆုံးပြေးတယ်နောက်ဆုံးပြေးတော့ဘယ်ရောက်သွားမယ်ထင်တယ်ကျွန်တော်မြင်ပါတယ်တန်တိုင်းတည်းရောက်သွားမှာမင်းတို့ပြေးလို့ဆိုပြီးတော့အထုတ်ကြအောင်မယ်ပါနာရိုက်ခံအောင်မယ်မြက်ခွက်ကိုစစ်ဖနနဲ့တက်နင်းပြီးတော့အခြေခံရအောင်မယ်ဆိုတော့ဒါကလက်ရှိအကျမဲ့ဖက်စစ်ခွေးတက်သားတွေနဲ့ခွေးမိသားစုတွေမဖြစ်မနေကြုံတွေ့နေရတဲ့အကြောင်းကိုကျွန်တော်ပြောတာကျွန်တော်ပြောတဲ့စကားမှားတယ်ဆိုရင်အကျမဲ့ဖက်စစ်ခွေးတက်ကိုထောက်ခံနေတဲ့သူတွေကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာကြိုက်တဲ့ comment ဝင်ရောက်ရေးသားလို့ရတယ်ဟုတ်တယ်နော်ဘလို့ခြေနေမှာပဲဖြစ်ဖြစ်အသိခံရမယ့်အခြေအနေပြီးတော့လက်ရှိခေါင်းဆောင်တွေဆိုတဲ့သူတွေကရောအဲ့ဒီစစ်မြေပြင်မှာရှိနေလို့လားမရှိဘူးဆိုတော့အလကတတော် AA ကပြသားတဲ့ပုံစံနဲ့ပဲရှေ့ကိုဆက်နေတာနော်ကျွန်တော်ထပ်မှန်ပြီးတော့တတိပေးတာရခိုင်သူရခိုင်သားတွေကလည်းအသေးနှိမ့်အောင်မုံမီသားရခိုင်မှာစခွင်စပွဲမြေတဲကိုရောက်သွားတဲ့စခွင်ငဆလူတိုင်းဟာရခိုင်မျိုးကိုစနင်းပြီဆိုတာနဲ့အဲ့ဒါကသိလန်းဖြစ်သွားပြီကျွန်တော်ယူပါတယ်တကယ်အမှန်တရားအဲ့ဒါရခိုင်မျိုးဟာသူတို့ရဲ့တုတ်တန်တတ်တာဖြစ်ပါတယ်ရခိုင်သူရခိုင်သားတွေမှန်သမျှကိုလေသူတို့ကဘလောက်ထိရက်ဆက်ရုပ်မာခဲ့လဲဆိုတာကိုရခိုင်သူရခိုင်သားတွေကရင်နဲ့စင်းနေအောင်နှိမ့်နေအောင်ခံစားခဲ့ရတာကိုဗျလမ်းကြုံလို့ရခိုင်အိမ်မှာထမင်းဝင်တောင်းစားလို့ရလို့လားရေလေးတမုတ်လောက်ဝင်တောက်လို့ရောရလို့လားသူတို့လုပ်ခဲ့တဲ့သူရဲ့မိုက်ပစ်တွေသူတို့လုပ်ခဲ့တဲ့သူရဲ့အပြစ်တွေကိုသူတို့ကောင်းကောင်းသိတော့ပြည်သူနဲ့မျက်နှာချင်းမဆိုင်ရေးဘူးလေပြည်သူကလည်းသူတို့ကိုတိတ်လောက်အောင်ယုံမုံနေတဲ့အခြေအနေဒါကြောင့်ကျွန်တော်ပြောပြီးသားအရကတက်တော်မြေထဲမှာရှိတဲ့အချမ်းမဖက်စစ်ခွင်းမှန်များအကုန်လုံးဘဝပြောင်းစီရမယ်တရောက်မှအရှင်ထားမှာမဟုတ်ဘူးရိခါကလည်းမလောက်ဘူးဗျာပုံမှန်လေးလေးပဲကျွန်တော်ရမိပါတယ်ဟုတ်ပြီဒါရရလို့စိတ်ကုမယ်ဆိုတော့လေစေဝါပြဿနာတွေကစီနေသေးတာကိုဗျာဟုတ်ကဲ့ပါကျွန်တော်ရမိပါတယ်ဟုတ်ပြီဒီကနေ့နောက်ဆုံးသောသတင်းကြီးတစ်ခုကိုဒီမြတ်ဆွေးနွေးခွင့်ပြုပါအဲ့ဒီတင်ကလက်ရှိအချမ်းမဖက်စစ်ခွေးကောင်းဆောင်ဂျပူတယောက်ကနေပြီးတော့ပြန်လာတဲ့အချိန်လူမလေးခွေးမခန့်ကောင်ကတရုတ်ကိုသွားပြီးတော့မျက်နှာသွားလို့နိုင်ငံတကာကသူ့ကိုအတိမတ်ပြုမလားပေါ့ဟိုကလည်းနိုင်ငံတကာကလည်းသူ့ကိုတောက်ဖတ်မလို့တောက်ဖတ်မလို့တော့လေတရုတ်တွင်တရုတ်နိုင်ငံတွင်မှာရှိတဲ့လူငန်းရှင်လူတွေနဲ့ပဲကော်ခုံပေါ်မှာထိုင်ပြီးတော့စကားပြောခဲ့ရတဲ့သူ့စင်မှသူမသိဟိုပတ်ကြည့်ဒီပတ်ကြည့်တို့ပဲမဲ့လေသူ့နောက်ကသူ့ဘောငုံပြီးတော့ဘောမနေတဲ့ကောင်လေးကတကယ်ကိုနိုင်ငံတကာအဆင့်ကြီးဒါတော့ရောက်တွဲဆုံနေတဲ့အာနာယပါဝါယပုပ်ကိုကြီးလို့တင်စားပြီးတော့ပြောနေကြတဲ့ငစနူတွေရဲ့သတင်းကိုတွေ့မိပြီးတော့လေကျွန်တော်အနေနဲ့တကယ်ကိုပြုံးမိရီမိပါတယ်ဟုတ်ကဲ့ပါအရှိမတော့သွားအနောက်မှာတော့ဖင်ရပြောင်းနေတာကျွန်တော်မြင်ပါတယ်ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေတိုင်းနယ်လက်နက်ကိုင်တပ်ဖွဲ့ဝင်တွေကအဖကုံပြီးတာကျွန်တော်မြင်ပါတယ်ဒါအရှိမကျွန်တော်စော်မျိုးနှမျိုးနဲ့ပတ်သက်ပြီးတော့တက်တည်အဖြစ်တင်ပြခဲ့ပြီးဖြစ်ပြီဟုတ်ပြီလူတက်ကောင်တွားတဲ့ခကြီးလူတက်ကောင်ကိုကြိုးစုံနေတဲ့အဖွဲ့ကဘလို့ဖွဲ့စည်းဖြစ်ပါလဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ကွန်မန့်မှာရေးပေးပါကျွန်တော်မြင်ပါတယ်အာမနာပါနဲ့အာမနာပါနဲ့ကျွန်တော်တို့က
မှန်တရားကိုထုတ်ဖော်ပြောဆိုဖို့အတွက်ကျွန်တော်တို့မှာတတိရှိဖို့လိုတယ်ကျွန်တော်တို့မှာခွန်အားရှိဖို့လိုတယ်ဟုတ်ပြီလက်ဖက်ကြောင့်စိုးရင်းကလည်းမျော်ကြည့်ဟာငနေသားပြန်လာပါပြီဒုက္ခပြန်ပြီးတော့မယ်ဟုတ်ပြီပြီးတော့အနောက်မှာရှိတဲ့အမှုပညာရှင်အတိုင်းဝိုင်းကလည်းပဲလူမောက်တဲ့ကလေးဆန်ယုံလေးကလမ်းပေါ်မှာပိုင်ထွက်ပြီးတော့အယောင်ပြလို့ဖက်စစ်တက်ရဲ့လူတက်ကောင်ကိုကြိုးစုံနေတာဆိုတော့လူတက်ကောင်ကိုကြိုးစုံနေတဲ့လူတက်ကောင်ကိုအားပေးနေတဲ့သူတွေကလူတက်ကောင်နဲ့အဓိကတရားခံနေဖြစ်တယ်ဆိုတော့လူတက်ချင်းကိုအားပေးတဲ့သူတွေလူမျိုးတို့တက်ပြတ်မှုကိုအားပေးတဲ့သူတွေဘလောက်တောင်ရာဇွတ်မှုများနေမလဲပြီးတော့ကျွန်တော်နိုင်ငံတွင်းထဲမှာရှိတယ်ကျွန်တော်တိုင်းသားတွေကိုလူမျိုးတုံးတက်ခတ်ခဲ့တဲ့သူတွေဒီလူရဲ့ဒီလူကိုအားပေးပြီးတော့ဒီလူကိုဝန်းရံပြီးတော့ဒီလူကိုကြိုးစိုးနေတဲ့သူတွေကဘလုံးလူမျိုးတွေဖြစ်တယ်ဘလောက်တောင်ကြက်သေးတုံးနေလဲဆိုတဲ့အကြောင်းကိုကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာဝေဝေဆဆရေးပေးခဲ့ဖို့ကျွန်တော်ဖိတ်ခေါ်ခဲ့ခြင်းဖြစ်တယ်ကျွန်တော်တို့ကတော့သူတို့တူးချင်းစီတိုင်းကိုကဘာမကြည့်ဘူးဆိုတဲ့စကားတခွန်းပဲပြောလိုက်မယ်ကျွန်တော်တို့ပြည်သူကတော့သူတို့တွေကိုအပြစ်စင်မှာဖြစ်တယ်ပဲခွေးတကောင်မလွတ်စီရဘူး။ဒါကြောင့်ကျွန်တော်ပြောတယ်ကျွန်တော်နိုင်ငံတွင်းမှာလက်ရှိကျွန်တော်တို့တော်လှန်ရေးဟာကျွန်တော်နိုင်ငံရဲ့အကြီးမားဆုံးသောအပြောင်းလဲကျွန်တော်ပြည်သူတွေရဲ့အောင်ပွဲဖြစ်တယ်။ဒီနိုင်ငံရဲ့စနစ်တစ်ခုလုံးကိုပြုပြင်ပြောင်းလဲတာဖြစ်တယ်။မကောင်းတဲ့ဇယိုက်တွေတစ်ခုလုံးကိုကျွန်တော်တို့ချိုဖျက်နေတာဖြစ်တယ်။ပြီးတော့ရင်အရန်ကိုဘယ်လိုပြောမှန်းပြခစ်မီပြီးတော့အရန်ကိုနေချင်းစပွဲဖြစ်တဲ့နိုင်ငံတော်ကိုကျွန်တော်တို့အားလုံးကပူးပေါင်းပြီးတော့ဒီစောက်ကြမှာဖြစ်တယ်အဲ့လိုနိုင်ငံမှာပြောချင်တာကဖက်ဒရယ်နဲ့ဒီမိုကရေစီအတီးပွင့်နေပွင့်ဖူးပြီးတော့လန်းဆန်းလာမဲ့နိုင်ငံအတွင်းထဲမှာအဲ့လိုငစနူကောင်တွေအဲ့လိုလူသက်ကောင်ကိုအားပေးနေတဲ့ကောင်တွေတကောင်မှကျွန်တော်တို့ကတော့နေရာပေးမှာမဟုတ်ဘူးလို့သူတို့ကိုလည်းရှင်သန်ကွင်းပြုမှာမဟုတ်တဲ့အကြောင်းကိုဒီနေ့ကနေပြီးတော့တိတိလင်းလင်းပြောကြားခြင်းနဲ့ကျွန်တော်ရဲ့ဗီဒီယို